တော့သုံးဦးသမျှထဲမှာအတန်ဆုံးခီးစဉ်တွေတစ်ခုပါတကယ်လို့ကိုကပတရားကိုလာလဲဖြစ်တယ်ဆိုလို့ရှိရင်သက်ဆိုင်လည်းအရင်မကုန်တဲ့ကမ်းခြေတွေတစ်ခုကိုတွားခြင်းနေဆိုရင်တော့ခိုလန်အိုင်လန်ကိုတွားလို့ရပါတယ်အခုကျွန်တော်ပတရားလေဆိပ်ကိုရောက်နေပါပြီပတရားလေဆိပ်ကနေပြီးတော့ကိုလန်ကျုံးကိုတွားဖို့ဆိုလို့ရှိရင်ကျွန်တော် Speed Boat နဲ့တွားလို့ရတယ်ဒါမှမဟုတ် Ferry နဲ့တွားလို့ရပါတယ် Speed Boat ဆိုလို့ရှိရင်တော့ဈေးနည်းနည်းပိုကြည့်ပြီးတော့သူကတော့ပို့ပြီးတော့မြန်ပါတယ်အခုကတော့ကျွန်တော်ရဲ့ဆိုင်ကယ် carry မဟုတ်ပါဘူးကျွန်တော်ရဲ့ border ကိုခေါင်းရင်းနဲ့အတူဆိုင်ကယ်ငှားပြီးတော့ဒီကျုံးကိုတစ်ပတ်ပတ်မောင်းနေဖြစ်ပါတယ်ဆိုင်ကယ်ငှားကတစ်ရက်ဘတ်350ပဲဒီဆိုင်ကယ်တစ်စီးနဲ့ပဲ Google Map တောင်သုံးကြမလို့ကျွန်တော်တို့တကြုံလုံးနှက်နေအောင်ပတ်ခဲ့ပါတယ်ဒါပေမဲ့ဗျာမနက်ပိုင်းမှာမိုးဖွဲဖွဲလေးရွာနေတယ်လာကြတဲ့ကလည်းမိုးကအုပ်နေတယ်အဲ့ဒီချိန်မှာကျွန်တော်စိတ်ထဲမှာမိုးရွာရင်တော့ကျွန်တော် trick ကတော့တွားပြီးဆိုပြီးတော့တွေးနေအောင်ဗျာအဲ့လိုနဲ့တကြုံလုံးကိုပတ်တို့ရင်းနဲ့ကျွန်တော်တို့ view point ကိုရောက်လာပါတယ် view point ကတော့မြင်တဲ့အတိုင်းပဲဗျာတော်တော်လေးကိုလှတယ်ဗျာမလှတာကတော့ကျွန်တော်တို့မျက်နှာလေးဗျအဲ့ဒီ view point ကနေကျုံတကြုံလုံးကိုမြင်လိုက်ရတော့ကျွန်တော်မိုးရွာမှာစိုးရိမ်တဲ့စိတ်တွေအကုန်ပျောက်သွားတယ်ဗျခဏနေပြီးတော့ကျွန်တော်ကမ်းခြေဘက်လည်းဆင်းလာရောနေလုံးကပြူးကနေထွက်လာပါလေရောနေထွက်လာနဲ့ကမ်းခြေကအခြားကဘာတစ်ခုတော့လှသွားလေရောအရေးလဲကြည်စိတ်လဲကြည်ပေါ့ဗျာရေစောရတာပြင်းလာလို့ကျွန်တော်နဲ့ကျွန်တော်ပေါ်တာစကူဘာဒိုင်ဗင်းလေးပါလုပ်ခဲ့ကြပါသေးတယ်ဒါပေမဲ့နောက်ဆုံးလို့မမီရင်ဒီကျုံးမှာအိပ်ရမယ်ဗျအဲ့ဒါကြောင့်မလို့လဲနေမဝင်ခင်အပြေးလွှားလေးပြန်ခဲ့ရပါသေးတယ်တခါတလေခီးရီထွက်အမတ်တရားတွေဖန်တီးဖို့ဆိုတာပိုက်ဆက်နေအများကြီးရှိစရာမလိုပါဘူးလူကောင်းတစ်ယောက်ဆိုင်ကယ်တစ်စီးရှိုံနဲ့လေအမတ်တရားတွေအများကြီးရနိုင်ပါတယ်ခီးဆိုတာနေရာတွေမဟုတ်ပါဘူးဗျာအမတ်တရားတွေကိုပြောတာပါ Jeffrey on the way ပါကျေးဇူးအများကြီးတင်ပါတယ်